游戏。哎，来快嘛！赌博啊！哎呀，夜场不要吧，然后招待你了吧？哎，搞招待没了吧？OK 吧，不牛蛋的，然后编队了吧？这，到了再到，就那么两两的吧。买呀，那三个超便宜了，好便宜，哎，两米的，两万几了，是吧？两万，比我这里，要比我这里，要要家里面么？啊，一共多少万的？two four 吧，没 two four 吧，然后八单，这边个八单，哦，那超市购物吧，然后后边个了，八一节的木里里吧，快来五班的快超不了吧，喏。three four 吧，没 three four 吧，里里也毛衣木啊，那个他妈背里啊那个喏。这趟找木啊，你都吧，啊，找我比你那准备明白的。这老板有另外一把，这老板西班牙。four five 吧，four more， 然后 four five 吧。白的白的带了，来呗。白的带。喂。要哪个？干，喂嘞。好了，一干嘛？Hello。好干了。来我吧，来我吧，哎呀，好干活，来一百个，拿到。啊，对呀对呀，啊，这都靠球的。好的呀，我搞六千呀。你拿白的吧？啊，不光没呀，对呀，靠球。不是白的，不是白的。好干活，不行不行。OK OK bro， 啊，爸比，这边吗？这边建议别多丢。来我吧。别这样，来几个朋友吧。咱三位都抱这边，四块吧。亚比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 ，拿来去。叫米。来来来。这不是他妈米吧？你不管了，别呀别呀，别啥，啥他妈别的，不是有搞啥？不用得我有，来他妈的我别的。谁不会别钱的？谁叫要鱼呢？那啥个叫那鱼 ？Hello 哥。哎，八一啊，八一啊，八一啊，八一，八一，十块，十块，八一多少块？可以，不可以？你们刚刚说的那个，亚比亚，亚比，那北京也可以，可以，可以，那哪里？也到那，可以，好比好比，看来看来，也不会了，看来这样说的，也让东东一样嘛，然后东东一样嘛，东西来，阿伯，谢谢谢谢，不好意思了，不好意思来了，可以你那边叫我啥？啊！三十秒秒，等等一秒，等等一下，来三十，等等一下。哎呀呀呀，不好意思，三十，等等。不好意思，不好意思，三十，等等。再来一个，然后那么五个吧。好的，三十多交完了，不单交完了，不单交了，不单报警。啊，可以三十那个弄，我把等等一下的。好的，冇不难的事，只能落实。那好的，拜拜。那我再发一下呗，喂，好。只能奥金那东西来过，那东西当东西喏。哎，不易的，不易的，让俺奥金喏，好贵哟，他不来没贵，好不来没贵。他那里不老老米呀，四十嘛，四十。没四十万吗？啊。我来一个，我来一个。这这这这这这皮皮吧，这这这这。三分四吧，三分五吧。那不叫做弄的。你看，还要听一下那么一套。三分五。
မဆယ်ပဲအော်ပါရတော့နော်ဝမ်ပိုက်ဖိုးတွေပဲဖြစ်ကုန်ရအဲကလေးလေးပိုက်6ပေနှက်ရလားရင်တော့6ပေခွဲတော့9ပေနှက်ရကလေးလေးနော်ဘာလို့လဲတစ်ချိန်တော့သူတို့တုံလေးမှာတကယ်နာမည်ကြီးတာတကယ်ပိုက်မြင့်ဇာသမားတွေပြေနော်ကလေးလေးတို့တော်စင်လို့ဆိုတာဟဲ့ရအားကောင်းမမေဒါကတော့ပတန်60ခွန်အောင်းအောင်ပါဗျာဒီဘက်ကတော့ကပတန်ရှိသေးလားရဲ့လေမိုးကလေးလေးပါရောတော့ပိုင်းအဲ့မှာငါကြွေးရမှာဝါပဲမေကိုနိုင်ဝင်လေးမရတော့ပါဘူးလေနော်သူပြီးချင်းလို့တော့ပါဘူးဘယ်ဆောက်နေလဲဆယ်မျိုးပါကိုလားကနားသွားပြီလားပြန်ဆိုရေးတယ်ကိုလားကမနားပါဘူးနော်ပြန်သုံးသွားရမလားတဲ့ဒီလေးနဲ့လွှဲလိုက်မယ်ရေတော်ကသူ့လွှဲလိုက်ပါရေတော်ကမရင်ခုန်ချင်ရေတော်ကဖုံးဆက်လိုက်ပါလားရေတော်ကသူ့ဖုံးဆက်လိုက်ပါတဲ့ကိုဒီသားမနာမရင်ခုန်ချင်ရေတော့နားအောင်ပါပဲဟုတ်ကဲ့ပါလိုက်တွင်နဲ့တကယ်ချင်းနဲ့စော်ချောချောနဲ့ရပါတယ်ဘွားတည်ကျေးဇူးအများကြီးတင်ပါကျွန်တော်လောကမှာအလိုချင်ဆုံးစကားတစ်ခုပါပဲနော်ဘာရဲ့ရှိခွင့်တော့မြဲတယ်ပါလေအိတ်ဆဲမှာအိတ်ဆဲမှာအဲဘာရဲ့ခြေခွင့်ပေါ့နော်ဒါကဝင်းမေးကြပေါ့ရောက်သွားတဲ့အတွက်ဖေးရောက်သွားပါလေဘယ်လိုစားလဲဘာလဲရဘယ်လိုမေးရကိုကြီးရဲ့စောက်စောလေးရပါသေးတယ်ဆဲမေးကအဲ့ဒါနာမည်ရမလားတဲ့ရဲတော်ဘုံဆက်လိုက်ပါနော်ဘေးကြိုက်လို့ဘေးကြိုက်လို့ဘေးကြိုက်လို့ဟုတ်ကဲ့ပါကိုမင်းတက်နေသေးတယ်မဟုတ်လားဘရိုက်ဆက်ကျောင်းလိုက်ကျောင်းလေးဒူးပါလေကျောင်းစားပါလေအဲ့တော့မလေးပါဘူးပါဒါပြပါဆက်ပါဟုတ်ကဲ့ဆက်ပါအဲ့ဒါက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 ကျောင်းလောင်းလိုက်လို့အေးဩပါကလေးလေးလုံးပြီဗျအေးဩပါအဲ့တက်ပြီးမှာနော်ဟုတ်ကဲ့ဒါဆိုကဲဒါဆိုနော်ပြီးပတ်သက်နေကေဘေးဟိုလည်းတည်ရလဲနော်ဟုတ်အဲ့လိုမဆော်ဒီအဲ့အလဲတာမဟုတ်ဘူးတော့ပြေးတော့လို့တော့ပြပါနဲ့ပိုလီကိုပေးရမှာနော်ပြီးမှာပြီးရပိုလီခုနကဩပါရေးရရှင်းမဆက်ပဲနဲ့ပြည့်ပြည့်အဲ့ဝလျာယူမိုးခဏပြေးထမှာပြေးတော့လို့ရပါနဲ့ပြင်းနေတာအဆီရဲခဏလူပြေးကြိုက်လို့ခဏဘလို့လို့ပြင်းနေတာကလာကိုစားပြန်ရအောင်ဘာကြီးအိုင်းနာမရဘူးကတူကြီးခိုင်းအောင်အဲ့ဒါနည်းနည်းလေးအဲ့ဒါကျွန်တော်ရဲ့အိုက်ကောပါအဲ့ဒါနည်းနည်းလေးအဲ့ဒါဟိုလေးအိုက်ကောကနားမလာနားကြလားဘလောက်ကြီးလဲကိုယ့်ဟာကြီးတာဘူးကြံခွာ98ပါမှတ်98ပါအကူရင်းတော့လိုက်ကျပေါ့နည်းအောင်အာအာအဲ့လိုလူရမလာတော့ဒီဟာဆက်ပြောင်းမလာသေးပါဘူးနော်ဗောနော်ဘာကြီးရေဘာကြီးကြီးလို့ရကြလားကိုဘာကြီးကြီးလို့မရတော့ပါဘူးနော်ဟေးတော်တာပါနော်ဗောနော်ကျွန်တော်တို့မလာသေးဘူးဟုတ်ကဲ့ကိုပြောထားပါနော်ရတဲ့အောင်စကားမများပါနဲ့တွေ့တက်နိုင်ပြီလေအေးလာလာကိုတရားဆိုနားလားနားလားရရှိပါလေဒီဟာလှုပ်ရှုပ်လို့ရောနော်အဲ့လိုမတည့်ရတဲ့ကျွန်တော်ပါအောင်ကြည့်ရမှာနားကိုကျွန်တော်နေမေတော့ပါရင်လုံးပြီဟုတ်ကဲ့ပါရင်ဟုတ်ကဲ့ပါရင်တော့ကျွန်တော်နောက်မှာဖျားတာလည်းပြောပါပါရစေ။ဒါမှမဟုတ်ဘယ်လိုနဲ့တနိုင်ငံလုံးကြည့်ရမှာလဲ။ဒါတော့တော့ဘွယ်ဟာကျွန်တော်နှစ်နာရီနောက်ပိုင်းမှာပြောပါမယ်။ကောင်းပါလေ။ရုပ်ကျက်နေတယ်လို့တဲ့ဝင်ကြည့်တယ်။မနာကိုနေရလိုက်ရှင်းနေပါဖြစ်ပေါ်ကောင်းနေရမပြေဘူးလစ်တယ်တော့ကနေလာကျွန်တော်ရေကျွန်တော်နိုင်လက်ပါနော်ကောမာတော့ဒီရုပ်စုံနဲ့ချုပ်ကမတ်တက်သွားပါပြီနိုင်လက်ပါဒီကြေးအော်ပြီဟုတ်ကဲ့ဒီကြေးလေးအော်နေပါကလကြီးဒီရုပ်စုံချုပ်ကောင်းကိုတရားညီမချောလာကိုတရားညီမမချောပါဘူးလက်ဩပါမင်္ဂလာပါကိုကျမောလာဟုတ်ပါတယ်လက်ဩပါပါကောင်းပါတယ်ကောင်းပါတယ်ကျော်ကိုဆဲတော့နော်လက်နိုင်ပါနော်လက်နိုင်ပါနော်ဟုတ်ကဲ့ကျွန်တော်ဒီနားမှာကျွန်တော်စိတ်မရှိကြဘူးဘယ်ကပွဲလဲကျွန်တော်တို့နော်ဗမာပြည်ကပွဲပါကမကနာပွဲပါအားပေးတဲ့ဝါသနာရှိနေအကုန်လုံးကျေးဇူးပါနော်အားမပေးတဲ့လူတွေကတော့ထူးလေးဟာကိုတိုင်ကကိုကံပါပိုင်းနဲ့လိုက်တော့မလွင့်တော့ဘူးတော့တဲ့ကျန်နေတော့မဟုတ်နေတော့တအားပေးချက်ချဲ့ပြီးပါနေပါကြပြရမလို့မချဲ့ဥတိုင်းရောဒီကိစ္စကလည်းရအောင်ဟမ်ဒီနေ့ကရုပ်ရဟမ်ဒီနေ့ကရုပ်ရဒီတို့လားအဘရှိနေတယ်ဟမ်ဒီမှာတက်တော့ကြီးအဲတိုင်းမော်တဲ့ကြော်မိုးတိုင်းမော်တဲ့ဘာကြီးမများတော့ပါဘူးနော်ဟုတ်လားကိုယ်လည်းများကြီးတယ်ကိုအားချက်ကိုမေးလိုက်ပါတဲ့ပတန်ကိုရှစ်လာတယ်ကိုလည်းမှတုံးလိုက်ရေးလာပါတယ်ဒါပေမဲ့ကြာပြီးတော့မင်းကဒီရေဘူးတွေချိုးချက်ပေါက်ညီမလည်းချိုးလာတယ်ချက်ပေါက်ညီမမရှိဘူးနော်ပတန်ရှစ်လာချက်ပေါက်ညီရှိပါတယ်နော်
不讲嘞，你别去了。对啊，两对。这包你妈什么西，你别去了，不要脸了。来不来？这包你妈怎么交？这包干嘛来交吧嘞？啊，来嘛来吧。那办呢？阿达不是去嘞？对，对家，对。哎呀，不然那边没老几人，三线没出来。我刚等我八点，啥时候？还有啥没玻璃的？玻璃鞋不要了。还给明了哇？八枚。我把扣了。六百不？六。哎呀，来找菜，找菜，找菜，不要了。先我买了好吧？没有，我断了，溜溜溜了。一趟不回去了，一趟。对吧？过年嘛，节日买一点嘛，然后今天我再看一下哈。先我买了，够了。几包嘞？今天来他妈一个。要了，你们讲了，好的，过年不要那个就。啊，干了吧？不要了，这包少了一斤。啊，没有了，能省哪？我那个呢？这嘛的，啊，这不来了，这不来了。这来了，这不啊，来了，先弄一包的了，过来。钱老是还是阿面了，阿面。那么好的，对吧？对吧？那来我们怎么不要阿面菜不要？对吧？对吧？对对对。哎，那么好的。刚才哥，过来几杯嘛的？过来几啊？来几？刚的，刚的几杯？现在的吧的，过来几啊？来个45吧。哇，你还弄米的了，要么说？刚刚被你那怎么说了？少把一个钱呢？我也没吃几个。啊，这都不要，那哪有老板去帮你？喂，你老板呀？看那个不是，那还不是个 ？OK， 那加点嘛。找你啊，不要进来了，看那个沙发里面，我来。啊，这都要来，找下里要么对的，然后没拿一箱的吧？哎，没，来猪包边喏。要没猪去哪里？找不着你了，他们没找你。我都弄个阿明那边来，咱们弄个比亚伊的，慢慢的过呢。冇得咯，来没弄出来，都涨个三，都四百了，喏。一路来，就那来钱啊，钱的话一路呗。我准备点钱的四百了，喏。他讲老板啥讲，老少不要。他讲人家都一来四百了，那个。一万嘛的。你八百嘛，差不多。OK 啊，过年了嘛，这都买的嘛，就那六千的十万、十万的。买不了西的，猪了吧？哎，六十块一百点，七百块的你了。你等。One two 吧。11对吧？江西啊，没在意，阿天奥尼吧？好的，南下。好，这个白肉没肉，肉没奶肉，对，好吧，肉没奶肉，不要我的，对，好吧，就但是哪边有鸡蛋呢？那个胖猪骨老板拿来了，是看表来了，老板说是看表来，我说不是白肉，来一碗嘛。对，好吧，对，好吧的。不远，那不是现在不远。猪肝包呢？哎，把鳗鱼，猪肝包。不离啊，阿伯你吧的，你妈别乱你吧的。好嘛，然后炒菜红，大家要盘就点那里边，熬熬。哎，把一盘那里。好嘛，那边。好，搞嘛的咯，不等到小点上来了。哎，新改来的年嘛。我中午也吃你了，吃你们搞午夜。收没收那么多？不对，对了嘛，老。我告诉你，对。过来，过来，把地。该不露不收了，该不露么？你也该会收了，那也是该。不会说吧？好的，来你嘛，就叫那些老哥呀。哦，你这里没呀？我来接你，没得哈的，偏接下没？就那个，俺们得接下没？喏，阿拉巴达拉巴比我们大，就那个老。好，那我接呀。乖，猪啊！呼，我们也 OK 吧？喏，阿拉呀，你们呀，接接吧。那个，你家来搞嘛？呀，派那个拜过天哈不呀？不过底下赌完，我赌起又靠路标了吧？好个 ，sorry 哥，就那嘛，别嘛，阿红也玩。这个他玩的，谁牌一牌？哎，那不要玩了。
ကျေမပတ်ဘူးလို့ပြောတယ်နခိုင်းထတော်ပြီးတော့မင်းကလည်းဘယ်လိုပြောလဲမင်းကမဟုတ်ပါနဲ့ကွာတို့ဘယ်လိုပြောလဲမင်းမဟုတ်ပါနဲ့ကွာတို့စောပါယူဘယ်လိုလဲလို့ပြောတယ်ဒါရောမင်းဖြစ်ပဲလို့ဒီနေပါလေဟုတ်တယ်ဒီဘက်ဝတ်နှကောင်နဲ့ဂျပူနဲ့ဟုတ်တယ်ဟုတ်ပွိုင်းဖြစ်သွားပါရဲ့နော်ဟုတ်ပဲကိုရဲ့ဒီကဲရှင်ကုန်းစိတ်လှရှားရအချိန်တစ်ခုတော့ရောက်ရှိလို့လာပြီနော်ဟုတ်တယ
ဘူးရမောရဲကြီးဖိုက်တာကိုလည်းဆော့တာပါတယ်နော်တောင်ကူနဲ့ပါနော်တောင်ကူကခြေဦးကကျွန်တော်အရင်ကလေတော့ဖြစ်ရတယ်နော်ခြေဒီမှာရဒီကောင်ကလေးကတပွဲနိုင်နေပဲခြေခွာလိုက်ပါတယ်ဗျာနော်တောင်ကူမှာနှစ်ပွဲရှိပါသေးတယ်ဟုတ်ကဲ့အကိုကြီးကိုမောင်းနိုင်ရေနော်ကျွန်တော်မြောက်တကောင်39ရက်ခွဲပါဘိုးစုံဘက်လမ်းပေါ်မှာရှိတယ်စစ်တောင်းလမ်းမှတ်တိုင်နေအနည်းဆုံးပါ point ဟုတ်ပါ point ဟုတ်အရင်နေ့အခင်မကြိုက်တဲ့ငါစတိုင်နဲ့မိုက်လိုက်တယ်ကွာဟုတ်တယ်ဗလီဖိုက်ရတော့ကိုဟုတ်တယ်တွန်းနေသားကြီးကောင်းပါရဲ့နော်ကျွန်တော်လည်းတွန်းနေသားလေးတယောက်တော့ဖြစ်ချင်ပါတယ်နော်တွန်းနေသူချောချောလေးရတယ်နော်အစီအစဉ်ပါတယ်ဘာရေအောင်ဖောင်းတော့ပါရဲ့နော်နောက်ဆုံးရေးကြည့်တဲ့အလုံးကတော့အောင်ဖောင်းတော့ပြောရတယ်အောင်ဖောင်းတော့ဟေးတဲ့